ကျမတို့အခုထိဆိုလို့ရှိရင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ထဲကလူကြီးတွေပေါ့နော်။နောက်ကုကြည်တိုးစင်တော့လူလောက်ပိုင်းလို့ပြောရမှာပေါ့။ဒီနေ့တွေ့ခဲ့တာပဲရှိတယ်။အခုကတော့လူငယ်ပိုင်းနဲ့တွေ့တာပေါ့။လူငယ်ပိုင်းဆိုတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဘဟုလူငယ်အဖွဲ့ဝင်တွေပါ။ဘဟုလူငယ်အဖွဲ့ဝင်တွေမှာအခုဒီနေ့အဲဒီမှာရောက်နေတဲ့နှစ်ယောက်ကတော့တယောက်ကတော့မိုးဆန်းကလူငယ်ဘဟုလူငယ်အဖွဲ့ရဲ့တာဝန်ခံတက်ပါ။နောက်ပြီးတော့အဲ့ဒီဘဟုလူငယ်ခဲမှာပါတဲ့ဆလိုင်းရှာမှာဒီတော့နေအောင်စလုံးကဒါမျိုးဆက်သစ်တွေပေါ့မျိုးဆက်သစ်တွေမှာမိုးဆန်းနဲ့စာမယ်ဆိုရင်မင်းကလေးမို့လို့တွေမှာမဟုတ်ဘူးမိုးဆန်းက NLD ဒုတိယမျိုးဆက်လို့ပြောလို့ရတယ်ဆိုမိုးဆန်းကကျမတို့ရဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဖြစ်နေတဲ့ဦးညီပူရဲ့တမီးပဲအဲ့တော့ဦးညီပူက NLD ထဲမှာလုပ်နေပြီးတဲ့အချိန်ကာလမှာမှမွေးတာဆိုတော့မိုးဆန်းကတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် NLD ရဲ့ရင်သွေးပေါ့NLD ရဲ့မျိုးဆက်သစ်လည်းဖြစ်တယ် NLD ရင်သွေးလည်းဖြစ်တယ်နောက်ပြီးတော့စရမယ်ဆိုရင်မိုးဆန်းနာမည်နဲ့စရမယ်မိုးဆန်းရဲ့နာမည်အပြည့်ဆိုတာမိုးဆန်းစုကြည်တဲ့အဲ့ဒါကိုမေးမယ်ဆိုပြီးတခါမှမမေးပြဘူးအဲ့ဒါသမီးကိုဘလူးကနာမည်ပေးတာလေအဖေရလားအမေရလားဘယ်လိုအကြောင်းပြုပြီးပေးတာလဲဆိုတော့အမေနာမည်နဲ့နည်းနည်းဆင်လို့ပါဟုတ်ကဲ့ပါမေးအဲနာမည်ပေးတာကတော့ဖဖေကနာမည်ပေးတာပေါ့နော်။ဒါဆို90အဲ့ခါတုန်းကတမီးကိုမွေးတာ90နှစ်မှာမွေးတာပါမေ။90နှစ်မှာမွေးတာဆိုတော့အဲ့အချိန်မှာဖဖေကအာဒီနိုင်ငံရေးတဲ့ဝင်ထက်ဝင်လုပ်နေတာရဲ့နောက်တစ်ခုက90မှာလည်းဒါဝင်ပြိုင်နဲ့လွှတ်တော်90လဲလဲဖြစ်နေပြီပေါ့နော်။ဒါပေမဲ့အဲဟိုလွှတ်တော်90လဲဖြစ်တော့ဟိုတာဝန်ထမ်းဆောင်တာတွေမလုပ်ခဲ့ရဘူးပေါ့နော်။အဲ့တော့ဖဖေကပဲအဲဟိုအဓိကတော့အမေကိုဟိုယုံကြည်ရဲ့အမေတို့ရဲ့နောက်ကနေပြီးတော့သူဒီတိုင်းပြည်ရဲ့တာဝန်တွေကိုထမ်းဆောင်တဲ့အခါမှာယုံကြည်လေးစားမှုပြီးနောက်တစ်ခုကသမီးလေးမွေးလာတဲ့အချိန်မှာအယံကိုမိလိုမျိုးပေါ့နော်ဒီတိုင်းပြည်ရဲ့အပေါ်မှာတာဝန်ထမ်းဆောင်တာတွေလုပ်ဖြစ်စေချင်တာပေါ့ဆိုတော့အဲ့ဒါကိုသူကဖြစ်စေချင်တဲ့အတွက်ကြောင့်မလို့အဲ့လိုပေးတာလို့တော့သိရပါတယ်ရှင်ဟုတ်ပါတယ်အဲ့ဒီကဦးညပုသမီးအနေနဲ့ဆိုရင်ဟိုမွေးကလေးကနိုင်ငံရေးလောကတည်းမွေးလာတာပေါ့နော်လွယ်တဲ့နိုင်ငံရေးလောကလည်းမဟုတ်ဘူးပဲ NLD ကနေပြီးတော့အဲ့တုန်းကရင်ဆိုင်နေရတဲ့အခက်အခဲတွေကလည်းအများကြီးပဲအဲ့တော့သမီးအနေနဲ့အဖေအလုပ်တွေမှာအခက်အခဲမှုရှိတာလေအဖေကြုံတွေ့ရတဲ့စိန်ခေါ်မှုတွေနဲ့ပတ်သက်လို့ဘလောက်ထိသိတယ်ငငယ်တုန်းကဘယ်လိုအသက်အရွယ်မှာစပြီးတော့ဒါနိုင်ငံရေးအတိုင်းဝိုင်းမှာဖြစ်နေတယ်ဆိုတာကိုသမီးသတိပြုမိတယ်ဟိုဖေဖေအဲတမီးကအဲမွေးပြီးတော့တလနှစ်လလောက်နေတဲ့အချိန်မှာကလေးကပဲအရင်ဟိုမိဘတွေနဲ့ပေါ့နော်မမေရောဖေဖေရောကမမေတို့မိဘတွေနဲ့အတူတူနေကြတယ်လို့သိရပါတယ်မေအဲ့တော့မွေးပြီးတလနှစ်လလောက်နေတဲ့အချိန်မှာကလေးကပဲအိမ်မွန်းနေစီရတာပေါ့နော်အဲအိမ်မွန်းနေပြီးဖေဖေတို့ကတခြားနေအောင်ပြောင်းသွားရတာမျိုးတွေဖြစ်တာပေါ့ဒါတော့မိသားစုအိမ်မွန်းဆင်းရတယ်ဆိုဘာဖြစ်လို့ဆင်းရအဲမိသားစုကိစ္စတွေပါပဲဖေဖေကအိမ်ကိစ္စတွေပါတိတ်မလုံးနိုင်တော့ဘောနော်အဲနောက်တစ်ခုကကျတော့တမီးမွေးပြီးလို့အဲတမီးပထမတန်းပေါ့နော်အဲ့ခါတော့ငါတို့ပထမတန်းတက်ပြီးတဲ့အချိန်မှာကလေးကပဲဖေဖေကအိမ်ကနေထွက်သွားတာပေါ့နော်တော့ထွက်သွားပြီးတော့ဟိုတမီး6တန်းနှစ်လောက်မှာဖေဖေကအဲပြန်ရောက်တာပေါ့အဲပြန်လာတာပေါ့နော်အဲ့လိုမျိုးပေါ့နောက်ခုကဖေဖေအဲ့ဒီမှာတမီးအဲတမီးတို့ငငယ်ကလေးကပဲအထွက်သွားတဲ့အချိန်မှာအဲ့အချိန်တုန်းကတော့90ရွေးကလွတ်တော်90လေးဖြည့်တဲ့ခါမှာဒီခြေကျုပ်ခန္ဓာခန္ဓာတို့ပါတော့အဲ့လိုမျိုးတွေရှိခဲ့တယ်နောက်တစ်ခုကကျတော့အဲဆရာစိုးတို့ဒေါက်တာစိန်ဝင်းတို့တို့ဒီဘဘကနေပြီးတော့ဗောနော90လေးတွေအဲတွေ့ဖို့လုပ်တဲ့အချိန်အဲ့ဒါမှတစ်ခါထပ်ပြီးတော့ဖေဖေတို့ကဒီငပလီမှာဗောနော်ဒီရခိုင်ငပလီမှာထပ်ပြီးတော့အဲ့လိုဖိုင်ရန်ဖန်နာရီခံရတယ်အဲ့လိုမျိုးကြီးတော့ကြားရတာပေါ့နော်အဲ့ပြီးတော့အဲတမီးအဲ့နေရဆိုမမရရပါပဲအဲ့နေဆိုဘယ်နည်းကိုပြောတာဖေဖေအင်းကထွက်လာတဲ့နေရအဲ့အချိန်မှာအမ်မမစီရနေပြီးတော့ဟိုပတ်စံဘယ်လောက်ရှိလဲဆိုပြီးတော့အဲ့လိုတောင်းတာပေါ့နော်မမေကိုတောင်းတာတမီးတို့ကလည်းအိမ်မှာရှိနေဆိုအဲ့ထသူထွက်သွားမယ်လို့လည်းမသိဘူးပေါ့နော်အဲ့တော့အဲ့မှာရှိသမျှပတ်စံအကုန်ပေးဆိုရဖဖေကစပိန်လေးနဲ့အင်္ဂန်နေထောက်ပါပေါ့ဆိုစပိန်ပြင်မှုပတ်စံတောင်းတယ်လို့ပဲသိတာပေါ့နော်အဲ့တော့ဟိုစပိန်ကအဲ့ခါတော့ကပတိလည်းမကောင်းချိန်လည်းမကောင်းပေါ့နော်အဲ့လိုမျိုးဆိုအဲ့နဲ့သွားရဲလို့ပဲစပိန်ပြင်မှုပတ်စံတောင်းတယ်လို့ပဲထင်အမေအဲ့ကိစ္စကပဲထွက်သွားပေါ့အညကျတော့ရေးရရောက်တာရေးရတော့ပုံမှန်ပေါ့နော်တမီးတို့အိမ်ကိုလာနေကြဆိုတော့ပုံမှန်လာနေကြဆိုပုံမှန်ပါလာလို့ထားတယ်ဖေဖေကိုအဲထွက်မဲ့သွားအောင်ပေါ့အ
ဲ့ခါတော့ငါဖေဖေတို့ကဒီရန်ကုန်မှာကိုယ်စားလှယ်တွေတွေ့ဆုံဖို့တွေ့ဖို့ရှိတယ်ဆိုတဲ့ခါကျဖေတို့ကမထွက်သွားအောင်ဆိုပြီးအမြဲလာတယ်မနေ့တစ်ခေါက်ညတစ်ခေါက်အဲ့လိုမျိုးလာတဲ့ဆော့ဟန်နေတော့တညလုံးပဲခြာကြတာပေါ့မမီတို့ကလည်းအဲ့လိုမျိုးဖန်းနာရိုစီရိုခေါ်သွားတာတို့ရှိတာပေါ့နော်စစ်တားတွေအဲ့လိုမျိုးတွေရှိတယ်ဒါပေမဲ့အဲအဲ့ကလေးကပဲပျောက်သွားတာပေါ့ဖေဖေကပျောက်သွားပျောက်သွားဆဗိန်းလေးနဲ့နောက်ပိုင်းကျတော့ပြန်တိရတာဖေဖေကရန်ကုန်ကိုအဲ့ခါတော့ငါမဆဗိန်းနဲ့ပေါ့ဆဗိန်းနဲ့တက်လာတာနော်အဲ့လိုတိရတယ်ရှင်ဟုတ်အဲဒါလေးကတော့ဒါမှတ်ရပါပဲအဲနောက်ပိုင်းကျတော့မှပြန်တွေ့အဲ့ဒါသူကအဖေမဖြစ်လို့ရန်ကုန်ဘာတက်သွားလဲဆိုတာရောအဲ့ဒီအသက်ရွယ်တုန်းကတိလာမတိဘူးဒါပေမဲ့အဖေနိုင်ငံရေးလုပ်နေရဲဆိုတော့တိတယ်အတိုင်းမြေတွေလုပ်နေရဲပေါ့နော်ဒါဆိုငယ်ကလေးကပဲရင်းနှီးတာပေါ့နော်ဒီအဖေကအမြဲတမ်းရေဒီယိုနားထောင်နေနိုင်ငံရေးကြောင့်နေပြောတယ်ပြီးွားရင်အဲ့ကိုလာတဲ့ဧည့်သည်မှန်တယ်များလည်းအဲဒီနိုင်ငံရေးကြောင့်တွေပဲလာပြောကြတာပေါ့နိုင်ငံရေးနဲ့ပတ်သက်တဲ့လူတွေပဲလာတယ်မှန်တယ်တကယ်လူတွေမလာဘူးအဲ့လိုပဲပြောရမှာပေါ့ဘာကြောင့်အဲပတ်ဝန်းကျင်ရဲ့ခံမှုတန်းကတော့အားလုံးပေါ့မိသားစုအကုန်လုံးကတော့ခံရတာပေါ့နော်ဆိုတော့ဟိုမိတချို့မိသားစုတွေဆိုလို့ရှင်မခေါ်ရတာတို့မပြောရတာတို့နှောက်မဆက်ရတာတို့အဲသွားပြီးတော့လက်မခံရတာတို့ပေါ့နော်အဲ့လိုမျိုးတွေကဆက်ဒါကတော့အများကြီးလို့ရှိပါတယ်အဲသမီးကိုယ်တိုင်ပေါ့နော်အလလီနိုင်ငံရေးတဲ့ကိုဘယ်အရွယ်လောက်မှစပြီးတော့ဝင်လာတယ်ပထမကတော့အဖေကနိုင်ငံရေးထဲမှာပါနေလို့ပေါ့နော်အဲ့တော့အဖေပါနေတယ်ဆိုတော့ခုမိသားစုတစုလုံးကပတ်သက်နေတာပေါ့မပတ်သက်တယ်လည်းမဖြစ်ဘူးအဲ့ဒါပြည့်နောက်ပိုင်းမှာဘယ်အချိန်လောက်ကြာမှသမီးကိုယ်တိုင်အဲ့လေလှုပ်ရှားမှုလည်းမှာပါဝင်လာတာဟုတ်ကဲ့သမီးအဲ2008မှာဖေဖေဖန်ခံရတာပေါ့နော်2008မှာဖေဖေခံရတဲ့အဲ့ချိန်မှာသမီးကအဲစေတန်းပေါ့စေတန်းတက်နေရဲ့အမစေတန်းတက်နေရင်းနဲ့ပဲဖေဖေထောင်ဝင်းစားပြီးပါအဲတွေ့ရတာလည်းရှိတယ်ဆိုတော့အဲ့တော့ဖေဖေကဘယ်ထောင်မှာလဲအဲ့ခါကဖေဖေကဟိုအင်းစိန်ထောင်မှာသမီးတို့ကတော့ဘယ်ရောက်နေလဲတော့သမီးတို့ကရခိုင်မှာပဲရှိသေးတယ်ဩဟုတ်ကဲ့အဲလာတွေ့ရတာပေါ့နော်ဒီရန်လာအဲ့လေအရင်နောက်ပိုင်းမှာဟိုရန်ကုန်ရောက်လာတာတမီးကဆယ်တန်းအောင်ပြီးရဲ့အချိန်မှာရန်ကုန်ရောက်လာတယ်ရန်ကုန်ရောက်လာတော့ပို့ပြီးတော့ဟိုအဖွဲချုပ်ရုံရောက်တယ်ပေါ့နော်ဖွဲချုပ်ရုံရောက်တဲ့အခါမှာပို့ပြီးတော့နှွေးတွေးမှုခံစားရတယ်ပေါ့ဘာလို့ဆိုဟိုကိုနေရာမှာတော့ငါကြတော့ပတ်ဝန်းကျင်ရဲ့ဟိုအကြည့်တွေအလိုမျိုးတွေပေါ့နော်ဒါမဲ့ရန်ကုန်ရောက်တဲ့အခါမှာအဲ့မိတ်ဆွေအတိုင်းဝိုင်းနေကိုအနေဒီရဲ့လူတွေပေါ့နော်မိစေအပိုင်းအတိုင်းဝိုင်းနေဒါတွေအခြားမှာလူတွေလို့ခံစားရတယ်ပြီးတော့ကုညီဖိမမှုတွေလည်းအများကြီးရတယ်ဟုတ်အဲ့တော့ဒီလိုရန်ကုန်မှာအခြေချပါရတော့မချတမိတယောက်တည်းပဲဟုတ်တမိတယောက်ကဘလူနဲ့နေပြီတော့အမျိုးတွေနဲ့နေတော့ပေါ့အမျိုးတွေနဲ့မဟုတ်ပါဘူးဟိုအဲ့ကလာတော့ကလည်း2000ဟိုပါပေါ့2012လောက်ကလေးပဲဟိုတက်လာတဲ့အချိန်မှာလက်ခံမဲ့မရှိဘူးပေါ့နော်အဲ့လိုမျိုးအဲ့တော့အဆောင်မှနေရပါတယ်အမေအဆောင်မှနေတဲ့ခါကျတော့အင်နဒီကပံပိုးရလားဘာမှမလုပ်ဝင်းရံပေးရလားဟုတ်ဟိုရုံးချုပ်ဒီဘာတွေသွားတဲ့ခါကျတော့ဒီဖိဖိမိတ်ဆွေပေါင်းတဲ့နေဒီလိုမျိုးတွေကကူညီပါတယ်အဲ့တော့အမေကတော့ရခိုင်မှနေခဲ့လားဟုတ်ပါတယ်အဲ့တော့သူမီးဟိုအဖေရဘယ်ချပြတော့ပြန်ထွက်လာထွက်လာတော့သူမီးခေါထောင်းဝင်းစားပြန်သွားတော့သူမီးပဲသွားရတာပေါ့မမပေါ့သူမီးမမဟုတ်မမပို့ပြီးတော့သူမီးထက်ဟိုမိသားစုပေါ်မှာတောင်းဝင်ယူရတာများပါတယ်အဲ့တော့သူကတော့ပုံများတာပေါ့နော်ဖေဖေကထောင်းကအင်းစိန်တစ်ခုတည်းနဲ့မဟုတ်ဘူးနော်အင်းစိန်မှာရရတယ်နောက်ခန်းကြီးထောင်းခန်းကြီးထောင်းရောက်သွားသေးတယ်ဟုတ်ကဲ့အဲကလေးပေါ့ကလေးပြီးတော့မနောက်ဆုံးဖန်အန်ထောင်းမမလွတ်တာပါမေอ๋อเสียอุ๊ยกูอ่ะตะไดติโนไดงาเลเลไล่อ่ะเนาะปะทาวานี่บรูเอลูกนะเลเลเนาะตะมีรู้อ่ะไอ้อยู่ไล่ไปแล้วทาวินซาปู่ดาอะม่าติตาวินอยู่อ่ะมะมะแต่ตั้วไปแล้วตุ่ยไหนน่ะบ่เนาะแต่ตะมีรู้อ่ะจ้ะรอดิยังคงมาตุ่ยดาแล้วกูเป็นไล่ไหนเนี่ยเงยแล้วเงยแล้วพี่ก็ไอ้มาแล้วมีตาสุซ้ําวินนี่ရှိတယ်จ้ะเออเออตะมีอ่ะเอเนอร์ดิลุงเหงเร็วเบรอยောက်เบเฉยแล้วมายောက်ไอ้2012အချိန်မှာအဲဒီမှာပဲအဲပါတီတဲ့ကိုဝင်လိုက်တယ်ဝင်လိုက်ပြီးတော့ပါတီရဲ့အဲတာဝန်နေပေါ့နော်တာဝန်နေကိုဟိုတနောက်တနေရနေပြီးတော့ဟိုဝင်ပြီးတော့ထားမယ်ဆိုတဲ့စိတ်က
ไอ้กระเดียวเว้ยอย่าใส่ยောက်ไปเลยเออเผียะเบดุงอ่ะถั่วมาเออเผียะแล้ว2012มาเว้ยถั่วมาเลยเฮ้จ้าเนี่ยเนี่ยเป้ป่ะเออဟုတ်ပါတယ်จ้าราတော့15နှစ်จ้าပါပဲဆိုစီစီထွက်ရကန်ကောင်းနံပါတ်15နှစ်တခုလုံးမထောင်ထဲမှာမနေရတော့ဟုတ်လွန်ငင်းချမ်းသာကွင်းနဲ့လွတ်တာပါဟုတ်အဲ့တော့ဒါလည်းအညာဒီလူငယ်တွေอ่ะပေါ့เนาะဟုတ်ပြီအဲ့ဒါတော့ဟိုချင်းချင်းတိုင်းသာဒါပေမဲ့ရန်ကုန်မှာကြီးတာလားဘယ်မှာကြီးတာလဲကျွန်တော်ဇာတိကရခိုင်မှာကြီးဩရခိုင်မှာကြီးတယ်ပြောပြပါဦးတောင်ကုန်းမြို့อ่ะပါဩတောင်ကုန်းကအတောင်ကုန်းကတော့ NLD အမကမယ်ဟုတ်ပြပါမယ်ဟိုတခြားရခိုင်ပြည်နယ်ဘယ်နေရာမှာမှလှုပ်ရှားလို့မရတဲ့အချိန်မှာတောင်ကုန်းကတော့ကောင်းအောင်မုံမုံလှုပ်ရှားနေတယ်အဲ့ဒီတောင်ကုန်းဆိုလို့ရှိရင်အမေတို့ကနေပြီးတော့ NLD အတွက်စံပြပေါ့နော်ဟိုအဖွဲ့ချုပ်မျိုးနေစီဝေးဖွဲ့တူအနေနဲ့ပဲမြင်နေ။အဲ့တော့ဒါဘယ်လိုလုပ် energy ကိစ္စရဲ့မှာပတ်သက်လာတာလဲ။တောင်ကုန်းခရဲရလားနောက်တော့မှလား။ကျွန်တော်အဓိကအစားလုပ်ဖြစ်တာကတော့ဒီရန်ကုန်ရောက်မှထက်ထက်ဝင်လုပ်ဖြစ်တယ်လို့ပြောရမယ်။အစားဆုံးအဖေကပါတီဝင်ပဲ။ဒီကျွန်တော်တောင်ကုန်းမှာလား။တောင်ကုန်းကရကြည်အစင်ပေါ့ဗျာ။အဲ့မှာကင်းတော်ဘာလို့ရှိလဲ။အဲ့ရွာရဲ့ဒါဘုရားနဲ့အေးလို့စားတည်ကျင်လို့မေးပြစေ။အဲ့တော့ဒါချင်းဆိုတော့အဲ့ဒီမှာရှိတဲ့ရွာလေချင်းရွာလားဒါမှမဟုတ်ရခိုင်ရွာပဲလားအဲတာကြည်ပင်ခရရတဲ့ရွာကြတော့ဗမာစကားပြောတဲ့ရခိုင်ရွာပေါ့အခုတာပြောတဲ့လေတာမျိုးပဲသူတို့ပြောကြတာတော့အဲ့မှာချင်းနေများလားအဲ့မှာကျွန်တော်တို့ကြီးတဲ့ရွာမှာတော့မများဘူးအဲကျွန်တော်တို့ကြီးတဲ့အချိန်မှာကျွန်တော်တို့အိမ်မှာမွေးတဲ့အချိန်မှာဟောပါ3-5အိမ်တော့ပဲရှိတယ်ရွာမှာရှင်းတခုတက်ဘလော့ရှိသွားပြီ26ရှိပါပြီ26အဲ့ပြောပါအောင်အဲ့တော့အဲ့တားတို့ဘုရားကအဲ့ခါဒီ2012ပါတီပြန်ထောင်တော့အဖေအဲ့မှာရက်ကြီးဥက္ကဋ္ဌဘောနောကိနာမှာရက်ကြီးဥက္ကဋ္ဌလုပ်တဲ့ပါတီမှာအဲ့ခါကျွန်တော်က10တန်းအောင်ဗီဇာနဲ့ပဲရှိသေးတယ်အဖေအဲ့လိုလုပ်တော့ကျွန်တော်ကဟိုလိုက်ပေးတာပေါ့နောက်ကအဲ့လိုအဲ့အဖေခေါ်ပြောတာဗာညာလုပ်တဲ့ရောက်မှဆိုလို့ချင်းကျွန်တော်ကနောက်ကလိုက်တယ်အဲ့လောက်လေးပါပဲအချင်းကတော့အဲ့နဲ့အဖေကပြောတယ်ကျွန်တော်ဟိုကညာကုံကိုပေါ့နော်ကျွန်တော်အမကလည်းကြောင်းပြီးတော့ဘွေးရတော့သူကအလုပ်လုပ်ဖို့တက်မယ်ပေါ့ကျွန်တော်ကလည်းဆိုတင်းတန်းတခုထားမယ်ပေါ့အဲ့လိုမျိုးဆိုပြီးတော့အဲ့ခါအဲ့ဒီအချိန်မှာအဖေကဒီလိုင်းစာဆောင်ဖတ်တယ်တော်တော်များတင်းစာတို့ဒီလိုင်းစာဆောင်တို့ရေဒီယိုတို့ဖေကနားထောင်နေဖတ်တယ်အဲ့ခါဒီလိုင်းစာကြောင့်မှာဒီဘေတာအင်စတီကျူကပေါ့နော်နိုင်ငံရေးတင်းတန်းကြီးခေါ်ဟိုသူကဖတ်လိုက်ရတယ်ဒါပေမဲ့အဲကျွန်တော်တို့ရန်ကုန်ရောက်တဲ့အချိန်မှာတော့တင်းတန်းကြီးကတော့ပြီးသွားပြီအဲ့ခါဘေတာအင်စတီကျူမှာကျွန်တော်ကရန်ကုန်ရောက်တော့ဗောလန်တီယာအဖြစ်နေလိုက်တယ်အဲ2013နောက်ကစပြီးတော့နေလိုက်တယ်ဒီ2015မြေကောက်ပွဲတပီးပေါ့နော်ဒီ2013 2014 2015ဒီဝင်းစင်မှာတော့ကျွန်တော်ဗေဒာအင်စတီကျူနဲ့လိုက်ပြီးတော့နိုင်ငံရေးသင်တန်းတွေဒီကိုပါတီကလူတွေဝယ်ပတ်ပေးတယ်တိုင်းနေပြီးနေမှာအခါကျွန်တော်ကဗိုလန်တီယာဖြစ်ပဲလုပ်ခဲ့တာပေါ့ပြီးတော့ရုံးချုပ်မှာဗေဒာအင်စတီကျူမှာခေါ်ပြီးတော့လုပ်တဲ့သင်တန်းအပတ်စဉ်တွေပေါ့နော်အဲ့ဒါတွေဝိုင်းကူပေးတယ်ပြီးတာနဲ့ဒီဘ ਹੁ တုသေသနာအဖွဲ့ဖွဲ့တော့အဲ့ခါကျလည်းကျွန်တော်တို့ဗိုလန်တီယာဖြစ်ထပ်လုပ်ပေးပါပေါ့နော်ဗေဒာအင်စတီကျူကလည်းဦးဆောင်ပြီးလုပ်တာဆိုတော့အဲ့မှာဘ ਹੁ တုသေသနာမှာကျွန်တော်တို့ဟုတ်ထပ်ပြီးတော့အခုလောက်တာပါเนาะအခါကျမမှုစမ်းလဲပါလာပြီးတော့ကျွန်တော်အတူတူလောက်ကြတော့အခါမှာပဲတကမဲစင်းနေပါလေစစ်စစ်တဲ့အပိုင်းပေါ့2015ရောက်တော့တက်ကတကစစ်လောက်ပါတယ်မြင်အဲ့ဒီအချိန်ကာလအတော်တွေမှာတော့ကျွန်တော်ကဟိုပါတီမဝင်ရသေးဘူးတော့အဖေကတော့ပါတီဝင်ပေါ့เนาะအဲ့လိုမျိုးကူပြီးတော့လုပ်နေတယ်အဲ့အဲ့ဒီစဉ်းနေရှိပါတယ်အဲ့တော့အဖေနိုင်ငံရေးလုပ်တဲ့ဒီဆိုတော့သားတို့ကဘယ်အရွယ်တော့မှစပြီးတော့ဟိုနိုင်ငံရေးဆိုတဲ့အသည့်ရှိလာနိုင်ငံရေးအကြောင်းအဖေကအိမ်မှာတင်တာတွေကဘယ်အရွယ်လောက်မှစပြီးတော့ဒါရုံးနဲ့ဆွေးနွေးတာတွေဘာတွေရှိလဲအဖေကတော့ဘလို့တင်နေလို့တော့မဟုတ်ဘူးဒါပေမဲ့ तू တိတာအားလုံးကိုတော့ sharing လုပ်တယ်ပေါ့နော်မျှဝေတယ်ပေါ့ဒီသတင်း तू ကရေဒီယိုဖတ်နားထောင်နေပုံမှန်အဖြစ်ပြီးတော့သတင်းစာကြတော့ဟိုသားတို့ကြီးကတပတ်လောက်မှတစ်ချိန်လောက်ရောက်တယ်ပေါ့နော်အဲကတော့ဒီ weekly လို့ seven day လို့အဖေကအပတ်စဉ်ဖတ်တယ်ပြီးတော့ဒီပါတီကထုတ်တဲ့ဒီ line စာသောင်းအပတ်စဉ်ယူတယ် तू ကရိုင်းလည်းပါတီဥက္ကဋ္ဌဖြစ်တော့အဲ့မှာပါတီဝင်အားလုံးကို तू ကဟုတ်ပြန်ပြောရောင်းပေးတယ်ပေါ့နော်ပါတီကိုစားပြန်ရောင်းပေးတာလုပ်တယ်ကျွန်တော်မမတ်ရာဒီ2000ပေါ့ဖြေဝိုင်အောင်ရေးခင်းဖြစ်တော့အဲတားတော့9တန်းចောင်းသားတယ်အဲအဲ့ခါဒီတားတို့ရောဖုန်းဦးစင်းပေါ့နော်သူကလည်းရှိတယ်သူကအဖေပြောတာဒီစစ်ချက်စစ်တုံးကလည်းသူတို့ကဥစားပြီးတော့ရှိရပဲလုပ်ခဲ့ကြတာပေါ့ဒီမှာအဲဦးစင်းအဲ့လိုမျိုးအဲ့ခါအဲဦးစင်းကဒီညဖက်6နာရီ9နာရီလောက်ရှိမယ်အဲကျွန်တော်တို့ကျွာဥစီမှာပေါ့နော်စူတောင်းမွေးသွားလို့လိုက်ခဲ့ပါလားဆိုတော့အဲ့ခါတော့လိုက်ခဲ့ရတယ်သွားပြီးတော့စူတောင်းမွေးပေါ့နော်ဒီ9တန်းနဲ့ဒါ9တန်းနဲ့ပါအဲ့တော့နောက်ကျတော့ဒါဟို NLD ကို2015မှာဝင်လိုက်တာပေါ့အဲဒါဝင်တာကဒီ2018ညီလာခံအတိုင်းမှာဝင်လိုက်တယ်ဟုတ်
အရင်တုန်းကတော့ဒီကုပါတီတဲမှာပဲအကုန်လိုက်လုပ်ပြီးတယ်ပါတီဝင်တော့မဖြစ်သေးဘူးပဲခါတော့ပါတီဝင်ဖြစ်ဖို့ဘာဖြစ်လို့ဆုံးဖြတ်လဲပါတီဝင်ဖြစ်ဖို့ဘာဖြစ်လို့ဆုံးဖြတ်လဲဆိုတော့ဟိုအဖေကလည်းကုဒီပါတီမှာလုပ်နေပေါ့နော်နောက်ထပ်တက္ကသိုလ်တိုင်းကလည်းအမေကိုယုံတယ်ပြီးတော့ကုပါတီရဲ့မူဝါဒတွေကိုလည်းသဘောကျတယ်ပြီးတော့အဲ့ထက်မှနောက်ထပ်တစ်ချက်ပေါ့နော်တိုင်းရင်းသားအရေးတွေလည်းပါတယ်ပေါ့အဲဒါတားလို့ဆိုရင်တိုင်းရင်းသားပေါ့နော်အဲ့ဒီတို့ကြောင့်ဒီအထက်မှာလှုပ်လိုက်မယ်ပေါ့နော်ဒီပါတီကလည်းတို့ဒီ66ကာလအရေးအခင်မှာပေါ့နော်ပြည်သူလူထုတရားလုံးပေါ့တိုင်းရင်းသားပေါင်းစုံပေါ့နော်ကိုယ်နိုင်ငံမှာရှိတဲ့လူတွေနဲ့ကြက်ဖြစ်ပေါ်လာတဲ့ပါတီတစ်ခုဖြစ်တယ်ဒါကိုယ်ပါတီဒီမူဝါဒထဲမှာဆိုလဲတိုင်းရင်းသားနဲ့ပတ်သက်ပြီးတော့ပါတယ်ပေါ့နော်အဲ့ဒါသဘောကျပါတယ်နောက်ထပ်ကျွန်တော်မှတ်မှတ်ရပေါ့ကျွန်တော်တို့ဒီအဖက်ဒေသရဲ့ဆိုရင်ဒါတိုင်းရင်းသားအရေးတွေပြီးခဲ့တဲ့အုပ်ချုပ်မှုအောက်မှာတော့ဆိုလို့ရှိရင်ဒီတက်မတော်အုပ်ချုပ်မှုအောက်မှာဆိုလို့ရှိရင်တိုင်းရင်းသားခွင့်ရေးဆိုတာမရှိခဲ့ဘူးအခုဒီကျွန်တော်မှတ်မှတ်ရပဲကျွန်တော်တို့ဒီလိုရှင်းဝင်ဆုံးဝတ်ဖို့ဆိုရင်ရင်းနှောင်းကဆိုမဝေရဘူးတို့မှလည်းဟောမဝေရဘူးမဝေရဘူးပေါ့နော်မဝေရဘူးဆိုတာဘယ်လိုတွေပြောလဲဆိုလို့ရှိရင်အဲကာလကဆိုတာတိုင်းရင်းသားတွေဖြစ်နေခဲ့တဲ့ကာလပေါ့နော်ဟိုမှာရှင်းစင်လင်းရှင်းပြီးပေါ့ကျွန်တော်တို့ကြောင်ကြောင်ကြကြတွေဝတ်လာပြီဆိုလို့ရှိရင်အဲ့လိုမျိုးတွေဟိုတရောခံရတာလို့ပြောခံရတာလို့ရှိတယ်ပေါ့လာရပဲဟာဘာလို့တည်ရောရအကဲအကားကြတော့အမေကအုပ်ချုပ်မှုဘိုင်းကလည်းကွာတယ်ပေါ့နော်အခုသားတို့ဆိုတာအုပ်ချုပ်တာလည်းကြာကျွန်တော်မှတ်ရပဲဒီအမေစုရှင်းဝတ်စုံနေတဲ့ဝတ်တာပေါ့နော်အဲ့ပုံလေးဆိုအရင်သဘောကျတယ်ရှင်းဝတ်စုံနေတဲ့ထွက်လာတာပုံစံမလို့ဆိုရင်ကျွန်တော်ထင်မိတယ်ပေါ့ဒီ2012လောက်ကစပြီးတော့အမေစုထောင်းနေရလွတ်လာတဲ့နောက်ပိုင်းအမေကတိုင်းသားဝတ်စုံနေဝတ်ပြတယ်ထဲပြီးတယ်ပေါ့နော်အဲ့ခါမှအဲဒါပေါ့လူကြားထဲမှာပေါ်ပြလာဖြစ်လာတော့เนาะတိုင်းရင်းသားတွေရဲ့ဝတ်စုံကပို့ပြီးတော့အမေမမီဒီ2001လောက်မှာထင်တယ်အဲ့ဒီအာမြင်းကြီးနားပဲရောက်တယ်အဲ့ဒီအချိန်မှာတော်တော်လေးမြင်းကြီးနားမှာလူတွေကကြောက်နေကြတယ်အဲ့တော့အမေလာတဲ့အချိန်မှာဟိုတိုင်းရင်းသားဝတ်စုံတွေမဝေးရဘူးဆိုပြီးတော့အဲ့လိုညင်ကြားချက်တွေထုတ်တယ်အာဝေဟိုဟိုဘာဖြစ်တော့အမေကိုကြိုဆိုတဲ့သဘောဖြစ်သွားမှာဆိုလို့ဆိုတော့ကဲအဲ့တော့လေဒီဟာအာဒီသားကလည်းမဝင်နိုင်အမေဝင်မယ်ဆိုပြီးတော့အမေကကချင်ဝတ်စုံပေါ့နော်ကျင်းဖော်ဝတ်စုံဝတ်ပြီးတော့အဲ့ဒီဟောပြောဝဲတစ်ခုလုပ်တဲ့ခါကျတော့အဲ့တော့မှအမေတို့ဘက်ကတော့ဘာဒီယာဘက်ကတော့သိတယ်မလားထုံစံအတိုင်းပဲဝတ်ထားပဲဝတ်စုံရင်ဝတ်လိုက်တာပဲညွှန်ကြားချက်ကိုတော်တော်လိုက်နာပါတယ်အဲ့တော့တမီးတို့ဟောပါနော်တမီးတို့ကဒါအဖေကပြောတနည်းအားဖြင့်ပြောရမယ်ဆိုပါတီကိစ္စကိုမိသားစုကိစ္စတဲ့အမြဲပဲဟိုဦးစားပေးတယ်လို့ပြောရမှာပဲအဲ့တော့အဲ့ဒီဟာကိုတမီးတို့ခံစားရလားအဖေကမိသားစုတဲ့ပူပရပါတီကို view ဆိုင်တယ်ဆိုပြီးတော့အဲ့လိုခံစားမျိုးမှဖြစ်မိလားမှန်ပါပဲမေဖြစ်မိပါတယ်ဒါပေမဲ့အခုနောက်ပိုင်းတော့အဲ့စိတ်လေးကနည်းနည်းယော့ပါတယ်ပေါ့အဲ့ဒါကြောင့်ဖဖေနေရာကိုဝန်ခံစားပေးနိုင်လာတယ်ဆိုတော့ तू အဲ तू တိုင်းပြည်အတွက်လောက်တာအဲတိုင်းပြည်အတွက်ပေးဆက်တာဒါကြောင့်မလို့မိသားစုကိုလက်မချနိုင်တာပေါ့နော်အဲ့တော့ကုံလဲယူတယ်အဲသူနေရာသူလုံးရတဲ့နိုင်ငံရေးတွေဖြတ်တန်းရတဲ့ဟာတွေကိုဟိုတဖြည်းဖြည်းနားလည်လာတဲ့ခါကျတော့ကိုချင်းစာပေးနိုင်တာလေပေါ့နော်အဲအဲ့လိုမျိုးတော့ဖြစ်မိပါတယ်အဖေကအရန်ဟိုအရန်စိတ်အေးအေးထားတတ်တယ်ဟိုသူစိတ်ပူရတယ်ပဲရှိမှာပေါ့ဒါကတော့ဘယ်လိုမှရှောင်လို့ရမှာမဟုတ်ဘူးဒါနဲ့ကြည့်လိုက်လို့ရှိရင်အေးအေးဆေးဆေးပဲအမေကအဖေအတွက်ဆိုမြင်စိတ်ပူတယ်ဘာဖြစ်လို့လဲဆိုတော့ရခိုင်ပြည်နယ်ကိုဟိုဝင်ကြီးချုပ်ဖြစ်နေတောင်ဝင်ယူရတယ်ဆိုတော့လုံးဝလွယ်တဲ့ကိစ္စမဟုတ်ဘူးမိထပ်တည်းပြောတယ်မိတို့နိုင်ငံကဝင်ကြီးချုပ်တွေမှန်မြကြားထဲမှာဝင်ကြီးပူရဲ့တောင်ဝင်ကအခက်ခဲဆုံးပဲပေါ့နော်ဒီဝင်ကြီးပူလောက်ရတဲ့အလုပ်တွေကခက်ခဲဆုံးပဲဝင်ကြီးပူမလို့ဒီလိုအေးအေးဆေးဆေးနဲ့လုပ်နိုင်တာကြည့်လိုက်လို့ရှင်ဘာမှမဖြစ်တယ်လို့ပဲအရင်တော့ပုံစံနဲ့လုံးဝမပြောင်းအဲ့ဒါတော့လေမိသိသဘောကြတယ်မိတို့ဝင်ကြီးချုပ်တွေပေါ့နော်အန်အယ်ဒီကနေဟုတ်စားတောင်းပေးလိုက်တဲ့ဝင်ကြီးရုပ်တည်းအဲ့လိုအရင်တည်းကအမကနေကဒီပုံစံဒီပုံစံအမယ်ဝင်ကြီးရုပ်ဖြစ်သွားတော့လည်းဒီပုံစံအမယ်နောက်ပြတော့ဒီဟိုကိုယ့်ရဲ့လုဖို့လုဖက်တည်းပေါ့နော်ပါတီဝင်ရဲ့ဘော်ရဲ့ဘက်တည်းနဲ့ဆက်ဆံရေးရတယ်ဒီပုံစံဒီပုံစံအမယ်အဲ့ဒါတော့မြေကအရန်ဟိုအင်အားဖြစ်စေတယ်ပေါ့နော်အင်အားဖြစ်စေတယ်ဒါမှလို့မိသားစုအချင်းချင်းဝင်ရမယ်ပေါ့တချို့ကြတော့လည်းအမိသားစုရဲ့သိဟိုဒီအင်တော်ဦးစီးရပေါ့နော်နိုင်ငံရေးလုပ်တဲ့အခါမှာမိသားစုတွေအများကြီးထိခိုက်ပါတယ်အဲ့တော့မိသားစုတွေကပါရမီဖြည့်ဘက်တည်ပဲပါရမီဖြည့်ဘက်တည်အနေနဲ့ပါလာရတာပဲဟိုတချို့ကျတော့လည်းဓမ္မခံနိုင်လို့ဟိုဒီတောင်းနေတောင်းကွာရှင်းသွားရတဲ့တောင်းမှရှိတယ်လေမိတို့ထဲမှာဆိုလို့ရှိရင်ဘယ်လောက်ဟိုပါတီပေါ်မှာတန်ရော့စီရှိတယ်နိုင်ငံရေးခံယူချက်
ဘလောက်ပြင်းပြလဲဆိုတော့တချို့ဆိုရင်သူတို့ဒီဟိုအင်တာဘက်တွေပေါ့တခါတလေဒါအမျိုးသားဖြစ်နိုင်တယ်အမျိုးသမီးဖြစ်နိုင်တယ်တယောက်ကထောင်ကြအကျဉ်းချာကြားနေလို့ရှင်ဒီနိုင်ငံကြီးကိုကထွက်မှလားကွာရှင်းမှလားဆိုပြီးတော့အဲ့ဒီအထိကိုဖြစ်ခဲ့တယ်အဲ့ဒီမှာတော်တော်များများကွာရှင်းနဲ့ကွာရှင်းမလွတ်နိုင်ဘူးပေါ့နော်ကိုယ့်ရဲ့ယုံကြည်ချက်ကိုလက်မလွတ်နိုင်ဘူးဆိုပြီးတော့ဆက်နေပြီးတော့ဆက်လုပ်တဲ့သူတွေရှိတယ်အဲ့ဒါတွေကလည်းအမျိုးတို့တဲ့အင်အားပဲအင်အားဆိုယုံကြည်ချက်ကယုံကြည်ချက်ခိုင်မာမှုကိုပြတာပေါ့နော်ဒါမှမဟုတ်ပါတီတစ်ခုဆိုတာဟာတနည်းအားဖြင့်ပြောရမယ်ဆိုရင်အဖွဲ့ဝင်တွေအင်အားရှိတဲ့လောက်ပဲပါတီကအင်အားရှိတယ်အဖွဲ့ဝင်ပါတီကြီးပဲရှိပြီးတော့အဖွဲ့ဝင်ကမရှိရင်တကားပဲအဖွဲ့ဝင်ဆိုတာမိဂါမတ္တအဖွဲ့ဝင်လို့ပြောတာမဟုတ်ဘူးတကယ်ကိုယုံကြည်လို့ပေါ့နော်ဒီအဖွဲ့ရဲ့ဒီအဖွဲ့ရဲ့မူဝါဒတွေကိုယုံကြည်လို့အဖွဲ့ရဲ့ရည်မှန်းချက်တွေကိုယုံကြည်လို့လက်ခံလို့စိတ်တူသဘောတူဖြစ်လို့အဲ့ဒီလိုလူတွေနဲ့မှပဲရက်တည်လို့ရတယ်။ဒါမှလို့အမေခန်းကပြောရင်ခီးခီးရှေပေါ့အနေနဲ့ခီးရှေဘူးဆိုအနည်း30ကျော်ခဲ့ပြီ30ကျော်ခဲ့ပြီဆိုအခုဆိုရင်သမီးရောသားရော30တောင်မပြည့်သေးဘူးနော်။ပါတီက30ကျော်သားပြီကိုယ့်ရဲ့အသက်ကြီးသားတဲ့ပါတီဖြစ်ပြီ။အမေတို့တော့ဆိုရင်ဒီပါတီကမရှိသေးဘူးဒီပါတီကိုထူထောင်လိုက်တဲ့လူတွေပေါ့စပြီး1988ခုနှစ်မှာအစပြီးပါတီကိုထူထောင်ခြင်းတော့အစရရမေရခိုင်မြဲတဲ့ပါတီတခုကိုထူထောင်ခြင်းနဲ့ခိုင်မြဲတဲ့ပါတီဆိုတော့ဘာလဲဆိုတော့ဒီခေတ်ဆက်ဆက်ပေါ့နော်နိုင်ငံတာဝန်ကိုဒီမိုကရေစီမူပေါင်းအတွင်းကနေပြီးတော့ဆောင်ရွက်သွားဖို့အဲ့ဒါလိုအပ်တယ်ဒီမိုကရေစီခိုင်မြဲတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ခိုင်မြဲတဲ့ပါတီကြီးတွေရှိဖို့ကလိုတယ်ဘာဖြစ်လို့ဆိုတော့ဒီခိုင်မြဲတဲ့ပါတီကြီးတွေရှိမှရင့်ကျက်တဲ့နိုင်ငံရေးအလေအကျင့်တွေကိုတဖြည်းဖြည်းတည်ဆောက်နိုင်မှာဒါကနေချင်းညာချင်းဖြစ်တာမဟုတ်ဘူးမေရိုပါတီဝင်တွေကဟိုစပြီးလုပ်တဲ့အခါကျတော့အဓိကအားဖြင့်ကတော့ခန္ဓာရေးရှိဖို့ပဲခန္ဓာရေးရှိဖို့နံပါတ်1ထားရတယ်။ဒါမင်းခန္ဓာရေးရှိဖို့နဲ့ဒါရီဒါနဲ့လည်းမလုံလောက်သေးဘူး။ဟိုလုပ်ရည်ကံရည်လည်းရှိရမယ်။အဲ့တော့ခန္ဓာရေးရှိတဲ့လူတွေကိုလုပ်ရည်ကံရည်ရှိအောင်လို့တဖြည်းတဖြည်းလေ့ကျင့်ယူရတယ်ပေါ့နော်။အတွေ့အကြုံရလာတဲ့နဲ့မျှဟိုရင့်ကျလင့်ကျလာကြတယ်လုပ်တတ်လာကြတယ်ဒါပေမဲ့လေလူတွေကလည်းအချိန်ကာလအရာတော့ပြောင်းလဲလာတာတွေရှိတယ်။ဒါတွေလည်းမင်းတို့လက်ခံခဲ့ရတာပေါ့။အနေဆာသဘောတရားအရာလူတိုင်းကအမြဲပဲတစ်ဖြောင်းတစ်မှတ်ထဲသွားတာတော့မဟုတ်ဘူး။စိတ်ပြောင်းသွားတာတွေရှိတယ်။အဲဒီစိရတာမခံနိုင်တာတွေရှိတယ်။ချက်လာတာမခံနိုင်တာတွေရှိတယ်။စိရတာမခံနိုင်တာတွေကဟိုတမနည်းအားဖြင့်ပြောရင်ပူပြီးတော့လက်ခံမှုလွယ်တယ်ပေါ့နော်။ချက်လာတာမခံနိုင်တဲ့လူတွေကြတော့မိရလေးလည်းဝင်းနေဝိနည်းဆိုချမ်းသာတာမခံနိုင်ဘူးဆိုတော့တချို့ကထင်တာကဒီရုပ်ပိုင်းဆိုင်ရာအရာပေါ့နော်မေမောတာတွေဘာတွေဟုတ်ကလေးလိုက်စားတာတွေဘာတွေကိုပြောတယ်လို့ထင်တာဒါပေမဲ့အဓိကချမ်းသာတာမခံနိုင်ဘူးဆိုတော့ကိုရရှိတဲ့အခွင့်အရေးကိုရဲ့ဟိုအခြေအနေကြောင့်ပေါ့နော်ရရှိတဲ့အခွင့်အရေးတွေကိုသိမေမောသွားတာအဲ့ဒီအခွင့်အရေးတွေကိုသိတာရသွားတာဒီအခွင့်အရေးတွေကိုအလွဲသုံးစားလုပ်တာအလွဲသုံးစားလုပ်တယ်ဆိုတော့ပိုက်ဆံရဖို့ဘာလို့ပြောတာမဟုတ်ဘူးဒီမောက်မာတာဆိုတာတောင်မှကိုကဟာနေရတနေရရောက်သွားလို့မောက်မာတာဆိုရင်တောင်မှတနေရဖြင့်ကို့ခွင့်ရေးကိုဟိုအလွဲသုံးစားလုပ်ထားပဲဘာဖြစ်လို့လဲဆိုတော့အထူးဖြင့်အစိုးရတာဝန်ယူတယ်ဆိုတာပြည်သူဝင်ထားမှုယူတာပဲပြည်သူတွေဘာမှမောက်မာဖို့မဟုတ်ဘူးအနိုင်ကျင့်မှုမဟုတ်ဘူးအဲ့တော့ဒါတို့ကနေရစလုံးအပေါ်နော်30တောင်မပြည့်သေးဘူး30မပြည့်သေးဘူးဆိုတော့ရှိမှနိုင်ငံရေးခီးကိုဆက်သွားမယ်ဆိုလို့ရှိရင်သွားစရာတွေကတော့အများကြီးပဲရှိတယ်။သမီးနဲ့စာမေးရမယ်ဆိုသမီးနေနဲ့နိုင်ငံရေးလောကထဲမှာဆက်ပြီးတော့လှုပ်ရှားကျင်တဲ့စိတ်ရှိလား။ရှိရမရှိပါနဲ့။ဘာကြောင့်လဲ။ဘာကြောင့်လဲဆိုရင်နိုင်ငံရေးလှုပ်ခြင်းအပြင်ပေါ့နော်။တိုင်းပြည်ရဲ့နိုင်ငံတစ်နိုင်ငံမှာဒီလူငယ်တွေဆိုတာတိုင်းပြည်ရဲ့အနာဂတ်အမေတဲ့အမေပြောနေကြပေါ့နော်။အဲ့တော့ဟိုတကယ်ထဲထဲဝင်လှုပ်ကြည့်ရဲ့လုံးတဲ့ခါကြလို့ရှိရင်တိုင်းပြည်အတွက်ကိုဘလောက်တန်ဖိုးရှိတယ်ဆိုတာလူငယ်တွေနဲ့တန်ဖိုးရှိတယ်ဆိုတာကိုဟိုယုံကြည်လာတယ်ပိုပြီးခိုင်မာလာတယ်ပေါ့နော်အဲ့တော့ဒီနိုင်ငံရဲ့ဟိုအပြောင်းအလဲနိုင်ငံတိုင်းရဲ့ပေါ့နော်အပြောင်းအလဲတိဆောက်တဲ့နေရာတွေမှာအာသမီးတို့လိုလူငယ်တွေကနေပြီးတော့အများအားဟိုပါဝင်နေဖို့လုံမယ်ဆိုတဲ့တန်လိုက်ထန်ရှိပါဒါပေမဲ့လူငယ်ကတော့လူကြီးဖြစ်သွားမှာအဲ့ဒီဟာလူငယ်တွေအများပဲသတိပေးရတယ်သူလူငယ်တွေကသူတသက်လုံးလူငယ်ဖြစ်နေမယ်များထင်လားမသိလူငယ်ဆိုတာအချိန်ကာလတစ်ခုပဲကဲတားအောင်ဒါကလည်းလူငယ်တော့တအားဒါဒီမင်းတို့တောင်းထဲမှာငယ်ဆုံးပေါ့နော်ငယ်ဆုံးဆိုတော့တဲ26နှစ်ပဲရှိသေးတယ်ဆိုတော့ဒီနိုင်ငံရေးလောကထဲမှာဆက်ပြီးတော့
လျှောက်ဖို့ရည်ရွယ်ချက်ရှိလားရှိပါတယ်မင်းဆက်ပြီးတော့လည်းလုပ်မှာပါဘာကြောင့်လဲမလုပ်လဲဆိုတော့ကျွန်တော်ကဒီနိုင်ငံမှာနေတယ်ဆိုတော့ဒီတောင်တော့ယူရမှာပဲကျွန်တော်ဒီမှာပဲစင်တန်းရမှာဟုတ်ဟိုဒါအကောင့်တခြားပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကဒီနိုင်ငံရဲ့အနာဂတ်တွေပဲကျွန်တော်ဒီနိုင်ငံရဲ့ဒီတောင်ဒါချီရလူကြီးတွေလူကြီးတွေဆိုနေအများကြီးလုတော့ပြီးခဲ့ပြီကျွန်တော်တို့တွေနောက်ထပ်ကျွန်တော်ပခုံးမော်ကိုထပ်ပြီးတော့ကြလာမယ်တောင်းကျွန်တော်ကယူကိုယူရမှာပါမလို့မသိအဲဒါလုတ်ကိုလုံးမှာပါအဲတော့ဒါညဆုံးကတိုင်းသားတွေပေါ့နော်တမီးရရခိုင်သားချင်းဆိုတော့အာဒီပြည်တော်စုပေါ်မှာနဲ့ပတ်သက်ပြီးတမီးဘယ်လိုစိတ်ထားရှိလဲဘယ်လိုခံယူချက်တွေရှိလဲတမီးတို့နိုင်ငံကတိုင်းရင်းသားပေါင်းစုံမူဆွေးနေထိုင်တဲ့နိုင်ငံဖြစ်တယ်အဲ့တော့မတူညီတဲ့အသွင်ပြင်နေမတူညီတဲ့အမြင်နေမတူညီတဲ့လက္ခဏာတွေပေါ့နော်အဲ့ဒါတွေနဲ့ပေါင်းစုံပြီးတော့ဖွဲ့စည်းထားတဲ့အတွက်ပြည်တော်စုနိုင်ငံကြီးဖြစ်တယ်ပေါ့ဟောဒါကြောင့်မို့လို့တမီးတို့လိုတိုင်းရင်းသူတွေတိုင်းရင်းသားတွေဒီအနေနဲ့ဒီပြည်တော်စုကိုရှေ့ဆက်ပြီးတော့ဟိုခိုင်မြဲအောင်ဒီထက်ပိုပြီးတော့တိုးတက်ကောင်းမွန်တဲ့ Federal ပြည်တော်စုဖြစ်အောင်တိဆောက်ရမယ်ဂျိုးပန်းရမယ်လို့ဒီလိုခံယူပါတယ်။ဒါဟုတ်ကဲ့ပါမေအာကျွန်တော်နိုင်ငံမှာဆိုလက်ရှိဆိုလို့ရင်တိုင်းရင်းသားရာကျော်တယ်ပေါ့နော်သူအသေးစိတ်ပြန်ခွင့်မယ်ဆိုရင်တော့ဒီတိုင်းရင်းသားတွေတယောက်ချင်းကြီးသူတို့ရဲ့ရိုးရာဓလေ့တွေအရာတော့ယဉ်ကျေးမှုအရာပေါ့နော်စာပေယဉ်ကျေးမှုအလုံးရှုံးကြွကြည့်မယ်ဆိုကျွန်တော်မြန်မာနိုင်ငံတကယ်နိုင်ငံတကာနဲ့ဆင်မယ်ဆိုစုံနေပေါ့အာအယောင်တွေးစုံနေပေါ့နော်အာကျွန်တော်အနေနဲ့အခုတိုင်းရင်းသားတွေအလုံးကရောညှော်မှန်းနေပေါ့နော်ဒါကတော့ဟိုချစ်ခဲ့တိုင်းရင်းသားတွေတုန်းကပဲညှော်မှန်းခဲ့တယ်ပေါ့ဖက်ဒရယ်ဒီတောင်ဆိုတာပို့စုအောင်ဆန်းနဲ့တက်ပြီးကြတာပဲအဲ့ဒီတွေ့ကိုပဲရှေ့ဆစ်ကြောက်ဒီပြီးတော့တွားကျင်တယ်ဟုတ်ကဲ့ပါအဲ့လိုမျိုးပဲအောင်မြင်အောင်လုပ်အောင်ပါဟုတ်ကဲ့ပါနောက်ဆုံးအနေနဲ့မြင်ချင်တာအခုဆိုလို့ရှိရင်အမေတို့အခုဒီဟိုအစီအစဉ်လေးပါတယ်လုပ်နေတာလည်းလာမယ့်ရွေးကောက်ပွဲအတွက်လုပ်နေကြတာပေါ့နော်လာမယ့်ရွေးကောက်ပွဲမှာဆိုလို့ရှိရင်ပြည်သူလူထုကနေပြီးတော့ဘယ်သူ့ကိုမဲပေးမလဲဆိုတော့ဆုံးဖြတ်ရမယ်ဆုံးဖြတ်တဲ့အခါကျလို့ရှိရင်ဒီပါတီကိုကြည့်ပြီးတော့မဲပေးဖို့ပဲအမေကအမြဲပဲပြောတယ်ဘာဖြစ်လို့လဲဆိုတော့ပါတီတစ်ခုဟာစီးနဲ့ဘောင်နဲ့ထိန်းထားလို့ရတယ်မူဝါဒတွေတယောက်ချင်းတယောက်ချင်းထိန်းထားလို့ဆိုတော့မရဘူးတယောက်ချင်းတယောက်ချင်းမှာဟိုဘုရားဘယ်လိုပြောမလဲဖောက်ပြန်တာတွေရှိနိုင်တော့ပေါ့လေရှိလဲရှိတာပဲဒါပေမဲ့အမေတို့ကထိန်းသွားမှာပဲပါတီတစ်ခုအနေနဲ့စီကံနဲ့ထိန်းသွားမှာပဲဒီလိုရွေးကောက်ပွဲဟာအင်တာအရေးကြီးတယ်ရွေးကောက်ပွဲအတွက်ပြည်သူလူထုတွေကမှန်မှန်ကန်ကန်ဆုံးဖြတ်ချက်ချဖို့ကအရေးကြီးတယ်ဒါပေမဲ့အမေကြားရတာပေါ့နော်တချို့လူငယ်ပိုင်းကအမေနားလေတော့တော့အသက်30ပါဝင်ချင်းဆိုတော့တအားတို့လည်းမတိတ်မငြိမ့်နေပေါ့နော်ပါဝင်ချင်းအဲ30ပါဝင်ချင်းဆိုတော့တအားတို့အွယ်တွေလည်းပါတာပေါ့အဲ့ဒီပါဝင်များတချို့ဟာဆိုလို့ရှိရင်ရွေးကောက်ပွဲကိုစိတ်ဝင်စားပါဘူးပေါ့နော်ရွေးကောက်ပွဲမှာအမြဲပေးလို့လည်းဘာထူးမှလည်းဒါဟိုဂယုမဆိုင်တဲ့ပုံပေါ့အလေးမထားတဲ့ပုံအဲ့လိုဟာလေးပြောကြတယ်လို့အမိကြားရတယ်နောက်တစ်ခုကလည်းနိုင်ငံကိုအထင်သေးတာပေါ့နော်ဒီနိုင်ငံကမတိုးတက်ဘူးအဲ့တော့မတိုးတက်တဲ့နိုင်ငံမဖွင့်ပြိုးတဲ့နိုင်ငံမချမ်းသာတဲ့နိုင်ငံဘာလို့ရမှာလဲပေါ့ဒီတရားဖြင့်ပြောလို့ရှိရင်ဒီနိုင်ငံကိုတိုးတက်ဖို့ငါတို့လည်းဝိုင်းယုံရမယ်ဆိုတော့စိတ်နဲ့မဟုတ်ဘဲနဲ့ငါတို့နဲ့မဆိုင်ဘူးဆိုပြီးတော့ပို့ပြီးတော့တိုးတက်တဲ့နေရာတွေချမ်းသာတဲ့နေရာတွေကိုပဲမျောမှန်းသလားဘယ်လိုလဲတော့မသိဘူးပေါ့နော်အဲ့လိုရွေးကောက်ပွဲတောင်မှငါတို့ဘာလို့မဲပေးရမှာလဲငါတို့နဲ့မဆိုင်ဘူးဘာထူးမလဲဆိုပြီးတော့အဲ့လိုပြောတဲ့ဟိုလူနေစုတော့လူနေစုပေါ့နော်အတိုင်းဝိုင်းရှိတယ်လို့မြင်ကြရတယ်အမေကစိတ်မကောင်းဘူးအဲ့လိုဆိုရင်ဘယ်လောက်ပဲလူနေစုဖြစ်ဖြစ်ကိုယ့်ရဲ့ပြည်သူပြည်သားတွေဈာတွေကကိုယ့်လူငယ်တွေဈာတွေကဒီလိုစိတ်ထားတွေရှိတယ်ဆိုတာဟာနိုင်ငံအတွက်စိတ်မချမ်းသာစရာပဲအဲ့တော့အဲ့ဒီလိုပေါ့နော်ရွေးကောက်ပွဲကငါတို့နဲ့မဆိုင်ဘူးဘာမှလည်းမထူးတယ်အရေးလည်းမပါဘူးလို့အထင်နဲ့လူငယ်တွေကိုတမိအနေနဲ့ဘယ်လိုများဘာများပြောချင်လဲအမေပြောလို့ဆိုရင်9နှစ်မှမတကြိမ်ရွေးကောက်ပွဲမှာမဲပေးရတာပေါ့เนาะအဲ့တော့အကိုကအသက်80 70လောက်နေရမယ်ဆိုရင်တော့မှမဲပေးရမယ်အရေးအတွက်ကဒါ17နှစ်ကနေစပြီးတော့ပြင်မယ်ဆိုရင်တိတ်မရှိဘူးပေါ့เนาะဒီ9ဆိုအသက်80မှမှ12ကြိမ်ရောက်မယ်12ကြိမ်ပဲရှိမှာပေါ့เนาะအဲ့တော့နော်တို့ကဒီလိုမျိုးမဲပေးကြငါတို့နဲ့မဆိုင်ပါဘူးလို့ဟိုပြောတဲ့လူငယ်တွေအတွက်ကဟိုအတွက်ကတော့ဒီမဲပေးဆန္ဒမဲပေးတယ်ဆိုတော့လူတယောက်ရယ်ပေါ့နော်ဆန္ဒမဲပေးဆိုတော့ရပိုင်ခွင့်လုပ်ပိုင်ခွင့်ကအင်မတန်မှဟိုတမိုးကြီးပါတယ်ဘာလို့လဲဆိုတဲ့အခါကျတော့ဟိုအဲ့မဲပေးတဲ့ကာလမှာမဲပေးရဲဆိုတာ
ဒီတမနာကြီးပဲတမဲပဲပြီးရမယ်မိစရုဆိုတဲ့တမဲပဲတမိတို့လူငယ်တွေဆိုလို့ရှင်အဲ့ဒါတမဲပဲထန်းတူပဲပေါ့နော်ဒီလောက်ကြီးမားတဲ့အခွင့်အရေးကိုလွတ်လွတ်ဆုံးချုံမခံပါနဲ့လို့လည်းပြောချင်ပါတယ်ဘာရောဘယ်လိုမှားခြင်းလဲဒီလိုရွက်ောက်ပွဲမှာမဲထဲလို့လည်းဘာမှမထူပါဘူးပေါ့နော်ဘာလို့လို့ရမှာလဲတို့ကပြောရမယ်ဆိုရင်တို့တဲ့ကပို့ပြီးတော့ဟိုရွက်ောက်ပွဲတဲ့မြင့်မြတ်နေသလိုဘောရွက်ောက်ပွဲတဲ့မြင့်နေသလိုမြင်တဲ့ဟိုကိုယ့်အသက်ရွယ်အဲ့ဒါကိုတဲ့အသက်တူရွယ်တူတွေကိုဘယ်လိုများပြောချင်လဲမိမိအခွင့်အရေးကိုလက်လော့အဆုံးချုပ်မှခံပါနဲ့ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့လူငယ်ဆိုတာဒီကိုယ်နိုင်ငံအတွက်ဒီမဲတမဲဟာအရေးကြီးဆုံးပဲဘာလို့ဆိုဒီမဲပေးလိုက်မှကိုယ်ကြိုက်တဲ့အစိုးရကိုရွေးချယ်လို့ရမယ်ဒီအစိုးရဆိုတာလည်းကိုယ့်အတွက်လုပ်ပေးမှာဥပမာပညာရေးလားကျန်းမာရေးလားလူမှုရေးလားအစရှိသဖြင့်ဒီအစိုးရပဲကိုယ့်ကိုလုပ်ပေးတာပေါ့နော်အဲ့ဒီအတွက်ကြောင့်ကိုယ့်ကိုဒီလိုအပ်ချက်ရှိတဲ့လူမှုရေးကိစ္စ၊ကျန်းမာရေးပညာရေးကိစ္စအဲ့တွက်ကိုဖော်ဆောင်ပေးမဲ့ဒီအစိုးရကိုကိုကရွေးပေးရမှာပါဒီမဲနဲ့ပဲအဲ့ဒီအတွက်ကြောင့်ဒီအခွင့်အရေးကိုမဆုံးသုံးသွားစေချင်ပါဘူးအဲ့ဒီအတွက်ကြောင့်မဲကိုမဖြစ်မနေပြေးစေချင်ပါတယ်ဟုတ်အဲ့အမေဒီနဲ့ဖြည့်ဆွက်ပြီးပြောရမယ်ဆိုရင်အဲ့ဒါတာဝန်တစ်ခုပဲဟုတ်ပါဘူးအဲ့ဒါလေလူတိုင်းလူတိုင်းဟာအခွင့်အရေးရှိတယ်လို့တာဝန်ရှိတယ်တချို့ကတာဝန်ကိုသိပ်ပြီးတော့အလေးထားခြင်းမူအခွင့်အရေးကိုပဲအလေးထားခြင်း ਨੇ အဲ့တော့မေကခဏခဏတာဝန်ကိစ္စပြောတော့တချို့ကမကြိုက်ကြောက်တာဝန်ကိုဝင်တော့ဝင်ပို့လို့ထင်ကြတယ်ဒါပေမဲ့တာဝန်ကဝင်တော့ဝင်ပို့မဟုတ်ဘူးတာဝန်ကတနည်းအားဖြင့်ဟိုကိုယ့်ရဲ့ဟိုကိုယ့်ရဲ့အကောင်းဆုံးမိတ်ဆွေလို့ပဲပြောချင်တယ်ကိုယ့်တာဝန်ကိုကြည်တဲ့လူဟာလက်ပြသတယ်လက်ပြသတဲ့အခါကျတော့ဘယ်လိုအခြေအနေများမှာပဲဖြစ်ဖြစ်စိတ်အေးချနိုင်တယ်ညကောအိမ်လိုရတယ်ဟုတ်ကဲ့ပါအဲ့ဒါကြောင့်မလို့ရတော့တာဝန်ကိုဟိုတာဝန်ကိုရှော့မတွေ့ပါနဲ့ပေါ့နော်တာဝန်ဆိုတာဟာအယုတ်ဆိုးအကြီးတန်တဲ့စကလုံးမဟုတ်ပါဘူးအမေအတွက်တာဝန်ဆိုတာအင်တာမမြင့်မြတ်တယ်နော်ပြီးအင်တာမလှပါတယ်စကလုံးတာဝန်ကိုကိုတာဝန်ကျေနိုင်မယ်ဆိုတာကောက်တာဝန်ကျေတာတဲ့ကျေနပ်နိုင်စရာအကြောင်းဘာမှမရှိဘူးဒါမှမဟုတ်အကိုအခွင့်အရေးကိုကောက်ခွဲတာလေတာဝန်တစ်ခုအနေနဲ့ကောက်ခွဲရမယ်အဲ့တော့မြေမဲပေးတယ်ဆိုတာဟာကိုကနေပြီးတော့ကိုယ့်နိုင်ငံကိုအုပ်ချုပ်နိုင်တဲ့အုပ်ချုပ်တဲ့အစိုးရကိုအုပ်ချုပ်တဲ့အစိုးရကိုရွေးပိုင်ခွင့်အဲ့ရေးပိုင်ခွင့်ကိုမဲပေးခြင်းအဖြစ်ကောက်ခွဲတာပဲအဲ့ဒါတောင်းဝင်ပြီအဲ့တောင်းဝင်နဲ့ဟိုခွင့်ရေးဆိုတာတော့ဟိုဘက်ဒီဘက်ပေါ့နော်ဟိုဒင်းကားတစ်ခုရဲ့ဟိုဘက်ဒီဘက်လိုပဲခေါင်းနဲ့ပန်းလိုပဲဘယ်လိုမှခွဲခြားလို့မရအောင်အဲ့ဒါကြောင့်မလို့အမေကတော့လူငယ်တွေအားလုံးကဟိုနှိုးဆော်ခြင်းနဲ့ကိုယ့်ရဲ့အခွင့်အရေးကိုအလားအလာမဖြစ်ပါစေနဲ့ကိုယ့်ရဲ့တောင်းဝင်ကိုမကြေပြွန်တဲ့လူတောင်မဖြစ်ပါစေနဲ့တောင်းဝင်မဲပေးကြပါတိတိကျကျစဉ်းစားစားတက်တက်ကြွကြွနဲ့မေးပေးကြပါဒီလူငယ်တွေဆိုတာလေတိုင်းပြည်ရဲ့တိုင်းပြည်ရဲ့အနာဂတ်တိုင်းပြည်ရဲ့ကံကျင်မာပေါ့တိုင်းပြည်ရဲ့ကံကျင်မာရဲ့အင်တာမအရေးကြီးတဲ့အစိတ်ပိုင်းဖြစ်ပါတယ်အဲကြောင့်မလို့ NLD ထဲမှာဆိုလို့ရှိရင်မူဆန်တို့လို slide တို့လို့ခါရလူငယ်တွေရှိတယ်ဆိုတာမင်းတို့တကယ့်အင်အားတွေပဲသွေးစစ်တွေပေါ့တစ်ချိန်လုံးသွေးစစ်တွေလောင်းနေရတယ်အဖွဲ့တစ်ခုဆိုတာတစ်ချိန်လုံးသွေးစစ်တွေလောင်းနေရတယ်ဒါနဲ့အချိန်ယူရတယ်တချို့ကတခါတည်းစကလေးကတခါတည်းအပေါ်ကိုတက်ချင်တယ်အဲ့လိုလိုလိုမြင်အောင်တမီးတို့ဆိုရင်သရောသားဆိုရင်ဒီ NLD ထဲမှာတဖြည်းဖြည်းတဖြည်းဖြည်းဘယ်တော့တင်ယူလာရတယ်ပေါ့နော်တစင်ချင်းတစင်ချင်းပို့ပြီးတော့ပညာရလာတယ်ဆိုတာသိမှာပေါ့နော်အဲ့ကြောင့်မလို့အချိန်ခါလိုက်နိုင်ငံတာဝန်ကိုထားဆောင်ပါအချိန်ခါလိုက်ကိုယ့်ရဲ့အခွင့်အရေးတွေကိုလည်းစောင့်ရှောက်ကာကွယ်ပါလူငယ်တွေအားလုံးဟာကိုနိုင်ငံရဲ့ကိုကြံကံကြမ္မာကိုကိုကနေပြီးတော့ဖန်တီးနေတယ်ဆိုတဲ့အသိစိတ်နဲ့ရွေးကောက်ပွဲမှာတက်တက်ကြွကြွပါဝင်ကြပါလို့မွဆန်ရယ်စလိုင်းတို့နဲ့တူတူဆောချင်ပါတယ်ကျေးဇူးတင်ပါတယ်